မင်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်း PNN ရဲ့နိုဝင်ဘာလ30ရက်နေ့အတန့်မဲ့အစည်းအဝေးကိုစတင်နေပါပြီဒီအစည်းအဝေးကတော့တိုင်းသာဒေတာတွေတက်ကသတင်းတွေတိုင်းသာတွေရဲ့အတန်နဲ့အမြင်တွေကိုဆွေးနွေးတင်ဆက်ထားတာဖြစ်ပါတယ်နိုင်စင်မြန်မာဆန်တော်ချိန်ညနေ9:15မိနစ်ကနေညနေ9:00အထိလိုင်းတူ6မီတာ19.3 GHz မှာဖမ်းယူနှားထောင်းနေပါတယ်ကျမအားအမိပါ တဲ့င်းွေတဲ့မှာတော့တော်လန်ရေးတက်ဖွဲ့တွေ chooses စင်နေရာယူနေတဲ့ right core ကိုစစ်ကောင်စီကမနေ့ကတနေထဲမှာပဲလေရင်နဲ့အကြိမ်60ကြော်ဘုံကျဲတက်ခိုက်ခဲ့ပါရီစကိုင်းတိုင်း30မြို့ကိုတော်လန်ရေးပူပေါင်းတက်ဖွဲ့တွေက90ရာခိုင်နှုန်းလောက်စုမိုးထားလိုက်ပြီးလို့ဆိုပါရီသတင်းလွှာတွေတဲမှာတော့စစ်ပေးဆောင်300ဒေါ်လာနေပြီးဖြစ်တဲ့ greeny team စစ်ပေးဆောင်တွေဘလို့အခက် carry နဲ့ဂျုံတွေ့နေရတယ်လဲဆိုတာနဲ့စစ်ပောင်ကျဲလာနိုင်တဲ့နိုင်ငံအနှက်တိုက်ပွဲတွေဟာနိုင်ငံရဲ့စီးပွားရေးအပေါ ဘလိုမျိုးတက်ရောက်လာမလဲဆိုတာရိကိုနားဆင်ရဖို့ရှိနေပါတယ်။အခုတော့သတင်းတွေကိုကျွန်မနဲ့အတူဆိုင်းမိုင်းကနေတင်ဆက်ပြီးတော့မှာပါ။တောလိုင်းရေပူပေါင်းတက်ဖွဲ့တွေကနင်တိလေးလုံမျိုးပြသဆင်ရေးစင်နှိုင်းနေတဲ့လွယ်ကော်မြို့ပေါ်မှာမနေ့ကနိုဝင်ဘာ26ရက်နေ့တရက်တွင်စစ်ကောင်စီတပ်ကလီကြောင့်အကြိမ်ရေ60လောက် ပုံကျဲတက်ခိုက်ခဲ့တယ်လို့ဂရီနီပြည်တမ်တော်ကရဲ့စီရချုပ်ပုံမူကြီးဘုံနိုင်ငံကန္တာရရီတိုင်းကိုပြောပါရင်စစ်ကောင်စီတက်ကတ်နေပေါင်900တန်ချင်ရှိတဲ့ဘုံနဲ့တက်ခိုက်ခဲ့တာဖြစ်တယ်လို့လဲဆိုပါရဲစစ်ကောင်စီရဲ့လက်ကြောင့်တက်ခိုက်မှုအပြင်လက်내ကြီးတွေနဲ့ပြစ်ခတ်မှုတွေတွေကြောင့်တိရခ္ခန့်တို့ရဲ့နေအများပြားလဲထိခိုက်ပျက်စီးတာတွေရှိနေပါတယ်နိုဝင်ဘာ၁၁ရက်နေ့မှစတင်ခဲ့တဲ့တစ်လေလုံစစ်ဆင်ရေးဟာဒီကနေ့နိုဝင်ဘာ30ရက်နေ့ထိတိုက်ပွဲဆက်လက်ပြင်းထန်နေဆဲဖြစ်တယ်လို့လွှဲကိုယ်တိရခ္ခန့်တယောက်ကပြောပါရဲ လက်ရှိအချိန်မှာတော့လယ်ကော်မြူအယဲတုံးပုံနှပုံကို கிர ီနီတော်လိုင်းရဲ့တပ်ပေါင်းစုတွေကနေတတ်ဖြန့်ထားနိုင်ပြီးစစ်စင်ရေးဆက်လက်လို့ဆောင်နေတယ်လို့ கிர ီနီမျိုးသားများကွယ်ရေးတက် KNDF တာဝန်ရှိသူတယောက်ကကန္ဒရာရီတိုင်းကိုဖြေချထားပါတယ် စကြာငိုင်းဒဇယ်မျိုးပေါ်မှာအစ်ကောင်စီတက်တဲ့ကာကွယ်ရေးတပ်ဖွဲ့တွေအကြတိုက်ပွဲပြင်းထန်ခဲ့ပြီးနှစ်ရက်အကြာမှာဒဇယ်မျိုးကို90ရာဂိုင်းလုံးအထီးသိမ့်ပိုက်ထားနိုင်ပြီလို့ဒဇယ်ကာကွယ်ရေးတပ်ဖွဲ့ဘက်ကအတည်ပြုပါတယ်ဒဇယ်မျိုးပေါ်ကစာတင်ကြောင်စီးယုံနဲ့အစ်ကောင်စီဘက်ကတက်ဆွဲထားတဲ့နေရာတွေကိုသိမ့်ပိုက်ထားနိုင်ပြီဖြစ်ပြီးအသေးစိတ်အခြေအနေတွေကိုတော့ပြန်လည်ထုတ်ပြန်သွားမယ်လို့ဒဇယ်ကာကွယ်ရေးတပ်ဖွဲ့ဝင်တယောက်ကပြောပါတယ်ဒဇယ်မှာနိုဝင်ဘာလ28ရက်နေ့ည7:00နာရီလောက်ကစပြီးနှစ်ဖက်ကြားတိုက်ပွဲတွေ ဖြစ <OR> ် Arrow, ွားခဲ့တာပါနိုဝင်ဘာလ26ရက်နေ့ညနေပိုင်းမှာတော့ဒဇယ်မျိုးပေါ်ကမျိုးမှရေစခန်တစ်ခုကိုပဲတိမ့်ဖို့ကြမ်းရှိနေပြီးစတပ်ဘကလည်းလေးချောင်းအုံပြုတိုက်ခိုက်တာတွေကိုလုပ်နေတယ်လို့ပြောပါရယ်ဒါအပြင်တစ်ဖက်မှာလည်းဒဇယ်မျိုးနယ်ဒဲကဒိသားကန်အများစုဟာပြိခဲ့တဲ့ရက်ပိုင်းကပဲဘေးလူရကိုတိမ့်ဆောင်နေကြတယ်လို့လူနေစုပဲမြို့ထဲမှာကြမ်းရှိနေကြတယ်လို့ဆိုပါရယ်ဈာမီမြောက်ပိုင်းကုတ်ခန့်မျိုးနယ်ထဲကတုံစင်လေးရွာမှာ လဲ့နဲ့ជីကြီးကြာရောက်ပောက်ွယ်ခဲလို့ကလင်းငယ်တယောက်ပါဝင်မိသားစုဝင်၃ယောက်တေဆုံးခဲ့တယ်လို့ကုတ်ခိုင်ရတာခံနေကပြောပါရဲအသက်9နှစ်အရွယ်တမီနဲ့အမေဖြစ်သူတို့ကညယာမာတင်ပွဲချင်းမိတေဆုံးခဲ့တာဖြစ်ပြီးအဖေဖြစ်သူကတော့ဆေးရုံကိုပို့နေတဲ့အချိန်ပဲတေဆုံးသွားခဲ့တာဖြစ်ပါရဲတုံဆင်လေးရွာဘက်မှာတိုက်ပွဲဖြစ်တာမှရှိပဲကုတ်ခိုင်မြို့ပေါ်မှာရှိတဲ့စစ်ကောင်စီတကနိုဝင်ဘာ26ရက်နေ့ည7:00နာရီလောက်တုန်းကလဲ့နဲ့ជីနဲ့ပစ်ခတ်ခဲ့တာလို့တေရာခိုင်ကပြောပါရဲ ပွဲချိမိတ်စုံရနဲ့တာမီမင်းယောက်ကိုတော့နိုဝင်ဘာ29ရက်နေ့မနေ့စောပိုင်းကလေးကရွာခံရွေကတကြိုလိုက်ပြီးဆေးရုံရောက်မှတည်ဆုံသွားတဲ့အဖေဖြစ်သူကိုလည်းဒီနေ့မှပဲဒိရခံရွေရဲ့အကူကြီးနဲ့တကြိုလိုက်ကြပါတယ် ရခိုင်ပြည်မှာတိုက်ပွဲတွေတကျောပြန်ဖြစ်ပြီးတဲ့နောက်အစ်ကောင်စီကကုန်းလန်းရေလန်းတွေကိုပိတ်ထားတဲ့အတွက်ကုန်းစီစီစဉ်မှုတွေရပ်သွားပြီးဆန်တွေရှားပါးသွားလို့တချို့မျိုးနယ်တွေမှာထမင်းမစားရတဲ့သူတွေတော်တော်များရှိနေကြပါတယ်။ကြောက်ဖြူမြို့မှာအခြေခံလူဒန်းစားတွေနေကြတဲ့ရှားပြင်းနဲ့ငလပွေရက်ကွက်ကလူတို့ချို့ဟာဆန်စင်းတွေတက်ပြီးဝယ်လို့မရတဲ့အထိရှားပါးနေလို့ဆန်ကြိုးကိုတူပြီးတော့တောက်နေရတယ်လို့မျိုးခံတယောက်ကပြောပါတယ်။မောင်တော်မှလည်းဆန်တိတ်ကို၁၃၈၀ ကနေ့နှသိန်း400အထစ်60ရှိနေပြီတချို့ဆိုင်မှာဆိုရင်ဆန်တွေတောင်မရှိတော့ဘူးလို့ဒေတာကန်တယောက်ကပြောပါသေးတယ်။တခြားမျိုးနယ်တွေကဆန်ရောင်းဖို့ယောက်လာတဲ့ဆက်လေတွေကိုလည်းစစ်ကောင်စီတပ်တွေကရက်တန့်ခိုင်းပြီးသူတို့လူဂျင်နာတွေကိုယူပြီးတော့မြို့တွေဟုတ်အဝယ်မခံမဲ့လက်ပြန်ခိုင်းနေတယ်လို့ကုန်းလန်းကနေလည်းကားတွေကိုဝင်ခွေ့မပေးဘူးလို့ဆိုကြပါသေးတယ်။ဒီနေ့မှတော့မြို့တော်စစ်တွေမှာလည်းဆန်နဲ့ဆက်တုံးစီတွေကိုဈေးလျှော့ရောင်းပေးနေလို့အလူအရတန်းစီဝဲနေကြပါသေးတယ်။ မွန်ပြည်နယ်ကြက်မရောင်မြို့နယ်မှာတိုက်ပွဲဖြစ်ပွားနေတဲ့နှစ်ပတ်အတွင်းစစ်ရှောင်ဒုက္ခသည်နေတောင်ကြော်အထူးလာပြီးဆန္ဒယိခာစေ ਵਾ နဲ့အကူအညီတွေလိုအပ်နေတယ်လို့စစ်ပေးရှောင်ကူညီနေသူတွေကပြောပါတယ်စည်ရေရရေးပါတယ်မွန်ပြည်နယ်နဲ့ကရင်ပြည်နယ်ကိုစက်တွေထားတဲ့ချောင်းနခွဒရာကိတ်စခါနဲ့ yes ခန်းတို့ကနိုဝင်ဘာ10ရက်နေ့ကစလို့တော်လိုင်းရေးအစုပူပေါင်းတိုက်ပွဲတွေကဝင်ရောက်တိုက်ခတ်ရတာကနေနိုဝင်ဘာ26ရက်နေ့ထိနှစ်ဖက်တိုက်ပွဲတွေဆက်လက်ဖြစ်ပွားနေဆဲဖြစ်ပါတယ်နှစ်ဖက်တိုက်ပွဲတွင်စစ်ကောင်စီတပ်ရဲလေကြောင့်လည်းလည်းဂျီပိခတ်တဲ့ ဖိုင်မိုရီကြောင်အနေနာကဂျေးရွာ20နိပါးကတိရခာ1000ကြော်ဟာနေရက်စွန့်ခွာထွက်ပြေးတင်းဆောင်နေကြပါတယ်အခုနားစင်ပေးရတာကတော့ BNI ရေဒီယိုရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါဒီအစီအစဉ်ကိုတော့နေ့စဉ်မြမစံတော်ချင်းည9:15မိနစ်ကနေ9:00ခွဲ85မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ် တဲ့ပြတင်းလောရီကိုတင်ဆက်ပြီးသွားမှာပါ கிர ီနီပီမှာတစ်လေးလုံးဆစ်စည်ရစတဲ့ပြီးတဲ့နောက်ရှီယင်းဇွယ်ဆစ်ပေးရှောင်ပြည်သူတွေအပါအဝင်ထက်မှတိန့်ရှောင်ရတဲ့သူအရေးတွက်ဟာ၃သိန်းနဲ့အထက်မှာရှိလာနေတယ်လို့ IEC ကခံမှန်းထားပါတယ်ဒီဆစ်ပေးရှောင်တို့ရဲ့အသက်ရှင်တန်ကြီးအတွက်နဇက်ဖြက်ကျော်အကူအညီတွေပေးဖို့အရေးပေါ်လိုအပ်နေပြီလို့ கிர ီနီပီဂျားကာလာအုပ်ချုပ်ရေးကောင်စီ IEC ကပြောလိုက်တဲ့အကြောင်းကိုတော့ကနရဝတီတိုင်းတင်ထဏနာကမော်လီမြာကစုစည်းတင်ဆက်ပေးထားပါတယ် ਜੀ ਤੰਤੇ ਸੋੜੇ ਯੇ ਟਵ ਹੈ ਸ਼ੈਂਪੀ ਨੇ ਦੇਗਾ ਮੋਬੇ ਨੇ ਫੇਖੋਂ ਦੇਤਾ ਕ ਸੱਛਾ ਸਿਯੇ ਰੀ ਕੋ ਬਾ ਟੇਤ ਤ ွင်း ਟਵਟ ਛੇਠਾ ਹਾ ਫਿਪਾਰੇ ਨੋਮਬਰ ਬਾਲਾ 71 ਯੇ ਨੀ ਕ ਸਾਪੀ ਟਪੀ ਨੇ ਲੋਨ ਅਟਾਈ ਦਾਠੀ ਸਪੇ ਸ਼ੌਂ ਨੀ ਜਾਯਾ ਰਾ ਫਿਪਾਰੇ ਅਕੂ ਛੇ ਨੀ ਮਾ ਨੇ ਸੱਪ ਫੇਟ ਚੌਮੂ ਅਗੂ ਣੀ ਰੇ ਅਕਾਉਂ ਥੇ ਫੋਨ ਨਾਈ ਬੋ ਅਯੇ ਤਜੀ ਲੋਅਣ ਨੀ ਬੀ ਲੋ ਗ੍ਰੀਨੀਪੀ ਚਾ ਕਾਲਾ ਉਛੌ ਯੇ ਕੌਂਸੀ ਆਈਸੀ ਯੇ ਅਟੂ ਯੇ ਮੂਨੀ ਉਪਨਿਆ ਕ ਬਿਓ ਬਾਰੇ ਟਚੋ ਸਪੇ ਸ਼ੌਂ ਕਾ ਰੋ ਜਨੋ ਬੀ ਟਵਿੰਗ ਕਨ ਨੇ ਸ਼ੇਲੇ ਯੇ ਮੀ ਨੇ ਨੈ တို့ကိုပြပါပေါ်မိုရတနာလောဖိုလောအတလောတို့ချိုးကျွန်တော်တို့ပြည်နယ်ရပြန်ပါအောင်ရောက်လာတဲ့ပုံစံတစ်ခုရှိတော့ဗောနော်ဥပမာပြင်ကျွန်တော်တို့ဟိုဒီဆန်းပြည်နယ်ဖက်ကိုရောက်ရောက်ရောက်တဲ့အဖွဲ့အစည်းတွေလည်းအတနည်းဆုံးဒီဒီဒီ R NGO တွေ UN IN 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 CM အပပမှုဒီလောအရဗောနော်အဲ့ဒီမှာရှိနေတဲ့နေခံလူလူထုတွေရဲ့အကူအညီမှု ਨੇ ကျွန်တော်တွိုင်းရတော့အဆင်ပြေနိုင်မှာဆိုတော့ကျွန်တော်တည်ထားတယ်အခြားတစ်ဖက်မှာညက်ဇတ်တောင်ရှောင်းတဲ့ ဒီဖက်အာထိုင်းနိုင်ငံထိရောက်ရတဲ့ဒီတွေကတော့ထိုင်းနိုင်ငံအစိုးရရဲ့အထူးပစီမွှတ်ထိုင်းနိုင်ငံကန်နေနဇော့ဖြတ်ကျော်ပြီးတော့မှအာပန်ပူတဲ့မဟော်ရင်အာနဇော့ဖြတ်ကျော်တဲ့ကျွန်တော်တို့အာဒီဆူမင်တရဆစ်စတမ်ကဟိုအရန်ကိုအဲအကြီးကြီးလို့เนาะလက်ရှိမှာတော့စပေးရှောင်နေရတဲ့လူထုတွေဟာထိုင်းနိုင်ငံနေဆက်တေဒရန်ပီနယ်တောင်ပိုင်းနဲ့ဂရီနီပြည်တွေကခြေလက်တော်တောင်တွေထဲမှာဒိတ်ရှောင်ခုလူနေကြပါရယ်ဂရီနီကဒေတာခံလူထုတွေဟာနေရဖြတ်ကျက်ပြီး တိန်ချောက်ခိုလူကစစ်ဘေးရှောင်တွေကြာရတဲ့အတွက်လူသားချင်းစာနာထောက်ထားမှုတွေအထူးလိုအပ်နေတာကြောင့်နိုင်ငံကအဖွဲ့အစည်းတွေအနေနဲ့နေဆက်ပြတ်ကျော်ကူညီမှုတွေကိုအမြန်ဆုံးအကောင့်အထယ်ဖို့လိုအပ်နေတယ်လို့ IEC ကပြောပါရယ်။ဒါအပြင်နေခန့်အတင်းဖွဲ့တွေအရပဲ့ဖွဲ့စည်းတွေပါရာဟိတာတွေနဲ့ဓာတ်ရိုက်ချိန်ဆဆောင်ရွက်မှသာလက်တလောလိုအပ်ချက်တွေကိုအမြန်ဆုံးနဲ့ထိရောက်စွာကူညီတွားနိုင်မှာဖြစ်တယ်လို့လည်းရှမ်းပြည်တောင်ပိုင်းက กรีนี่ဆချက်ရှာတွေကိုအကူအညီဆာရွက်ပေးနေတဲ့ပရာဟိတလောက်သားတူကသုံးသက်ပြောဆိုထားပါဗျာ။ကျေးဇူးတင်ပါဗျာကျွန်တော်2028နီးအဲဒီဖေရင်ဒိုးရစ်ဒိတ်ဒီဘော့ဒီမတကယ်ဒီဒိတ်ဒီဘော့အန်ဂျီဦးဒီအေဂျီဒီသင်ဖတ်လို့ရတယ်။ဒါရီကတော့လူကုန်ကောင်ကတော့လုပ်လို့ပြုလို့ရတယ်၊ဝင်ပြုလို့ရတယ်။အဲ့လိုဖြစ်ပြတော့တယ်။အဲဒီဟာဒီဘလို့မီးဒီကတော့ကိုယ့်ရဲ့အက်ပရိုဆက်ပရိုစီဂျာတွေတော့သိသွားအောင်လုပ်နေတယ်။နည်းနည်းလေးရတဲ့ဟာဗောဗောအန္တရာယ်ရှိပါလေ။လုံခြုံရေးပြီးနေအများရှိတော့နည်းနည်းပြန်ပြောတဲ့အနေနဲ့ပြန်ပြော အလုပိရပုသောဟိုဘိတော်မူ။အင်းကလေးကကုံစီစီစေးမှုလမ်းချောင်းတွေကိုသက်ကောင်းစီတကပိတ်ဆို့ထားပြီးမြို့ပြစစ်စေးရဲ့စတင်လာပြီးတဲ့နောက်ပိုင်းမှာတော့လမ်းချောင်းပိတ်ဆို့မှုတွေပြင်ကုံပြည့်စီတွေဝဲယူဖို့ပုံမှုခက်ခဲလာတယ်လို့လဲဆိုပါရယ်။အရက်ဖဲ့ဖွဲ့စီတွေအနေနဲ့လည်းနယ်စပ်ဖြတ်ကျော်ကူညီမှုကိုနယ်မြေခံအတင်းဖွဲ့တွေစီကိုတိုက်ရိုက်ထိဆက်ပြီးကူညီတဲ့အစီအစဉ်ကသာလိုအပ်မှုရှိနေတဲ့စစ်ဘေးရှောင်လူသူတွေစီကို ជាយោសឲ្យရှိ توا มาဖြစ်တယ်លို့ឡဲអាយ៉ាប់ពេអទិនផ្ផទៅគូဖြစ်ដែរ கிர ីនីမျိုးទមី CEO KNWO យេអតុយិមੂនេះមော်ព្រេមៀកပြောប៉ារចាំរូឌី கிர ីនីនេះថាម្ន្នះកលុវិឡាស្រទៅអីហកអញ្ញអយាជីដែរអチェဖြစ်ដែរស្យាស្រទៅអីហកអូ கிர ីនីនេះថាម្ន្នះនេះវិហ្វលុနေពីប៉ុណ្ណណមកលុណឡဲស្រលុឈីអតតរមែញាហ្វូមេនីតារកូននីកចាំរូឌី एनजीओ စကနေတက်စေနည်းရတဲ့ဟာမျိုးတွေပဲဖြစ်တော့အာ एन ဂျူကနေအများယူရောမှကျမတို့လက်ထဲရောက်တဲ့ခြေဆိုလို့ရှိရင်လည်းနည်းနည်းပဲပြီလူထုထဲနေရောက်ရင်ပူရောမှနေတော့တယ်ဘာလို့လဲဆိုလို့ရှိရင်ဟိုခြာရတဲ့ခྱི་စေးတို့ဘာလို့အဲ့လိုပုံစံမျိုးတွေနေတာအကုန်ကြက်နေပါတော့ဂရင်းီပြည်တွင်းမှာဆစ်ရေးအခြေအနေတွေကြောင့်တည်ယူပို့ဆောင်ရေးလမ်းကြောင်းတွေအကုန်ပိတ်ဆို့သွားနိုင်ပြီးထိုင်းနိုင်ငံကလည်းတစ်ဆင့် แหนဆက်ဖြတ <ance> <com> <of instruction>. ်ကျော်ကူညီမှုကိုအကောင့်သေးဖို့မဖြစ်မနေလိုအပ်လာမှာဖြစ်တယ်လို့ IEC ရဲ့အတွေးမူနေဥပညာကပြောပါရယ်တနိုင်ငံလုံးအနှံ့နီးပါးမှာဖြစ်ပွားနေတဲ့တိုက်ပွဲတွေကြောင့်မြမစစ်ပွားရေးတိုးတက်လာဖို့အလားလာမရှိတော့တယ်လို့အဆိုအရဆိုစစ်ပွားရေးကြဆင်းမှုနဲ့ထပ်ပြီးတော့ကြုံတွေ့လာနိုင်တယ်လို့စစ်ပွားရေးပညာရှင်တွေကတလွန်တိုင်းကိုပြောကြပါရယ်ဒီသုံးသက်ချက်ကိုတော့ခရစ်စတီနာကဆွစီထားပါရယ် ကုံတွယ်ရေးကဏ္ဍဟာတိုက်ပွဲတွေစတင်ခဲ့တဲ့တလားအတွင် ਨੇ ဆက်ကုံတွယ်ရေးအလုံးလိုက်ပါရတံသွားခဲ့ရပြီးနှစ်ဖက်တပ်တွေရဲ့ပိတ်ဆို့မှုတွေကြောင့်ကုံစီစည်းစင်းမှုတွေပါအခက်ကြုံနေရပါတယ်။စစ်ပွားရေးပညာရှင်တို့ကတော့လက်ရှိတိုက်ပွဲတွေကြောင့်မြမစစ်ပွားရေးတိုးတက်လာဖို့လမ်းစာမမြင်တော့သလိုတိုက်ပွဲဧရိယာကျယ်ပြန့်လာတာနဲ့အမျှစစ်ပွားရေးထ ିକ ိုင်းမှုပုံမှုဆိုးလာနိုင်တယ်လို့သုံးသပ်ပါရတယ်။ဘာလို့စစ်ပွားရေးရောအေးဘွာရောမမြင်ဘူးလမ်းလမ်းကောင်းတော့မမြင်ဘူး တော်လို့ဒီ dunia ငယ်ရယ် COVID ကပြန်ထလာပြီးအများကြီးဒုက္ခတွေနေ။ဟိုညတူနေတာပဲဒီဒီ time မှာလည်းဒီလိုပဲပြတ်ကျခဲ့သွားပြီးတော့လုပ်နေပြီ။အဲဒါစေတာမေလောရမယ်။နောက်ဟိုဒူနီရုပ်ကလည်းမဒင်ကြီးအင်္ကောဝတ်ကြီးဘာကနေလက်ထဲနောက်ကိုစစ်မှန်လာနေ။သူတို့မသိနေအောင်သိနေတာတော့ပြီဘူး။ ဒီတော့ဒီမြေတော်မှာတော့အစဉ်အမြဲတော့ဟိုကဒီဂျင်းနယ်တွေချင်းဥပ္ပုမလည်းချင်းညော်မှာလဲအော်တိုဘာနောက်ဆုံးပတ်ကစတင်လိုက်တဲ့ညောင်မဟာမိတ်အုံဖွဲ့ရဲ့တစ်တုံညာနှစ်ခုဆစ်စင်ရေးနဲ့အတူတွော်လိုက်ရင်အင်ယာစုတွေရဲ့ဟန့်ချက်ကြီးဆစ်စင်ရေးတွေကြောင့်တနိုင်ငံလုံးဒီပါစစ်မြညာပြောင်းလာခေတာပါ စစ်ကောင်စီတပ်နဲ့တော်လိုင်းအင်အားစုတွေရဲ့တိုက်ပွဲတွေကြောင့် ਨੇ ဇက်ကုံသွေးရည်တွေရက်တန်လာတာ၊ကုံသွေးရည်လမ်းပန်းဆက်သွေးရည်တွေပြတ်တောက်လာတာအပြင်၊အတွင်းကုံနဲ့ပို့ကုံခန္ဓာကလည်းတိတိတသားထိုးကျလာခေတာဖြစ်ပါရဲ့။စစ်ပဝေးပညာရှင်တို့ကလည်းမြမစစ်ပဝေးဟာလက်ရှိတိုက်ပွဲတွေအပြင်စစ်ကောင်စီရဲ့မူဝါဒအမှားကြောင့်ထက်ခါထက်ခါလဲကျနေပြီး၊နိုင်ငံပြန်ထူဖို့အခက်ခဲသွားပြီလို့တာလွန်တိုင်းကိုပြောပါတယ်။ 阿拉都唔讲咯，唔唔话得一个咯，不一定要唔话得一个天年，我偏唔唔话得白人好唔好咪先咯，西方人都妈低的嘛，你地都都低的嘛，偏得嘛台湾嘢，唔我奈伊哋啊，讲啲咩嘢嘛，其实都唔系咩的你甚至于可能白人台湾嘢，白人嘛，台湾我都唔好奈，只系讲嘢，你唔好，我宁愿做阿明阿姨，西方人点谂咧，你收入高一些，系咪啊，冇跌到咩？ 那跟恁恁老叔恁交流了，每个面啥交流来啵？各面都交流来，讲那个各面来啵？反正交流来，讲那平台在哪弄啊？各各面都交流来，讲那个各面来聊来聊嘛？啊，聊天的啊。我,我那时间段来聊，呃 <Right. S 1>，不发点什么来聊？你讲那个比较美好，但意思我也都老久，嗯，能来通过嘛的？因为这拼多多一些东西，但是淘宝那些，你买那呢？呃，你买那呢，基本没得事。 နိုင်ငံတော်ဝန်ကတိုက်ပွဲရီရဲ့ခရဲကြောင့်စီးပွားရေးမှာအဓိကအချက်ချားကြတဲ့ဘန်ဝင်ဆောင်မှုလုပ်ငန်းတွေကိုစက်ကောင်စီဘက်ကကန့်တတ်မှုတွေလှောက်ဆောင်နေတဲ့အတွက်လုပ်ငန်းရှင်အများစုဟာငွေထုတ်ယူဖို့ကအဆအခက်ကြုံနေရပါတယ်။တစ်ဖက်မှာတော့စက်ကောင်စီလက်ထက်မှာပြည်ဆင့်ပြီးပြတ်တော်မှုပုံမှုဆိုလာတော့73စီနဲ့ကုန်ကျန်းပစ္စည်းစင်းလုံးတွေအဆမတန်မြင့်တက်လာတာ တယူပုတ်ဆောင်ရေးအပါအဝင်အထွေထွေအကုံကြစီခြင်းမြမှုတွေကြောင်းစီးပွားရေးလုပ်ငန်းတွေပေါ်တက်ရောက်မှုကြီးမာနေတာပါမြန်မာနိုင်ငံမှာတော့စစ်တပ်အာဏာသိမ်းတဲ့နှစ်နှစ်ခွဲကျော်ကာလအတွင်းငွေကြေးဖောင်းပွမှုနှုန်းတဟုန်ထိုးမြင့်တက်လာခဲ့ပြီးနိုင်ငံခြားရင်းနှီးမြှုပ်နှံမှုမှာတော့ကုမ္ပဏီ34ခုထပ်မံလေလုပ်ငန်းရဆိုင်းတာ ရောက်ချပြီးထွက်ခွာမှုတွေရှိခဲ့ပါသေးတယ်။စီးပွားရေးပူပေါင်းဆောင်ရွက်မှုနဲ့ဖွံ့ဖြိုးတိုးတက်ရေးအဖွဲ့ OECD ရဲ့ခံမှန်းထုတ်ပြန်ချက်အရာ2023ခုနှစ်အတွင်းမြန်မာနိုင်ငံရဲ့စီးပွားရေးတိုးတက်မှုနှုန်းဟာ200ခန့်နှုန်းသာရှိတဲ့အတွက်အခြားသော ASEAN ဒေသတွင်းနိုင်ငံတွေနဲ့ရှင်အနှိမ်ဆုံးအနေထားကိုရောက်ရှိလာနိုင်တယ်လို့ထုတ်ပြန်ထားပါသေးတယ်။ ခုနားဆင်ကြရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြမဆန်တော်ချင်းည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။